နေပြည်တော်ရဲ့အရှိမျောက်ဆွန်းဆွန်းမှာရှိတဲ့တောင်ကြီးအရက်တီတာမန်ပြည်သူများအနာကပ်ခွင့်မရတဲ့စစ်ဘုတ်ချုပ်ကြီးများနေထိုင်ရနေရာဖြစ်ပါတယ်။နေပြည်တော်ဇေယျသီရီမြို့နယ်အတွင်းမှာရှိတဲ့အဲ့ဒီနေရာမှာစစ်ရုံးကြီးလို့အလွယ်ခေါ်ကြတဲ့တမတော်ကောင်ကွယ်ရေးဦးစီးချုပ်ရုံတည်ရှိပါတယ်။အဲ့ဒီစစ်ရုံးကြီးနဲ့မနီမဝေးမှာအာနာသိန်းစစ်ကောင်စားဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့၎င်းတို့မိသားစုနေထိုင်ရတီးတက်အင်ယာတည်ရှိပါတယ်။အနောက်ဘက်မှာရေစင်းစင်အရှိဘက်မှာတောတောင်အလွန်ထူထပ်တဲ့တောင်တန်းကြီးတွေစတဲ့သဘာဝအရန်အတားများကြားမှာစစ်ဘုတ်ကြိုကြီးများအရှိရှာနေထိုင်နေခြင်းဖြစ်ပါတယ်။မကြသေးမီကမြန်မာနောင်သတင်းဌာနကနေရရှိထားတဲ့မိုက်တဲတောင်ဝိုင်းများရဲ့တည်နေရအချက်အလက်များအရာမင်းအောင်လိုင်းရဲ့နေပြည်တော်အိမ်မှာအထူးအရေးကြီးတဲ့မိုက်တဲဆက်သွယ်ရေးတောင်ဝိုင်းစိုက်ထူပေးထားပါတယ်။မင်းအောင်လိုင်းအတွက်မိုက်တဲ VIP တောင်ဝိုင်းစိုက်ထူထားရနေရာကိုအတိအကျအပြင်ဖော်ပြရမယ်ဆိုရင်တော့မြောက်လက်တီတော်19ဒီဂရီ51မိနစ်33.4စက္ကန့်နဲ့အရှိလောင်ကြီးတော်96ဒီဂရီ19မိနစ်28.8စက္ကန့်မှာတည်ရှိပါရယ်အဲ့ဒီနေရာကိုမလက်ထရီဇုံလို့ကတက်မှတ်ထားပြီးတောတောင်ထူထပ်တဲ့မင်းအောင်နိုင်နေထိုင်ရာအဲ့ဒီရှန်ကြီးရဲ့အရှိမြောက်ဖက်ထောက်မှာတီတန်တာဝရိုင်းတစ်ခုစိုက်ထူပေးထားတယ်လို့ VNS စစ်တပ်နဲ့မြန်မာစစ်တပ်ဖက်ဆက်ပိုင်နဲ့စစ်တော်ရေးကုမ္ပဏီမိုင်းတဲရဲ့မှတ်တမ်းများမှာဖော်ပြနေပါရယ်ဆရာနာသိမှုကြောင့်မိုင်းတဲကုမ္ပဏီမှာအလုပ်ကိုစွန့်ခွာခဲ့သူစက်တော်ရီအင်ဂျင်နီယာတဦးထံမှရရှိတဲ့တောင်ဝရိုင်းများနဲ့မြေောက်ကေဘယ်ကြိုးထားရှိရမြေပုံများမှာဗိုလ်ချုပ်မူကြီးမင်းအောင်လိုင်မိသားစုနေထိုင်ရာအဲ့ဒီနေရာကို NPW0291 VIP Site Server for Generous House လို့ဖော်ပြထားပါတယ်။ကောင်းကင်တပ်ပုံများအရာတောင်ဝရိုင်းအနီးမှာကိုပိုင်တီးတက်လမ်းများဖြင့်ဝင်ရောက်နိုင်တဲ့အင်ဂျီတစ်လုံးနဲ့အရန်အင်တစ်လုံးကိုမြင်တွေ့ရပါတယ်။အဲ့ဒီရှံဝင်အတွင်းမှာကိုပိုင်ရေကူးကန်အပြင်တက်နစ်ကွင်းတစ်ခုလည်းရှိပါတယ်။ရှံအနောက်ဘက်မှာရေကန်ကြီးတစ်ခုလည်းရှိပါတယ်။အာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်နေထိုင်ရာအဲ့ဒီရှံဝန်းကြီးမှာ Google ကောင်းကင်တပ်ပုံအရာဧက30နီးပါးကျယ်ဝန်းနေပါတယ်။အဲ့ဒီနေရာအဝန်းအဝိုင်းကိုရောက်ရှိခဲ့ပူတဲ့တပ်မတော်သား3ဦးကလည်းအဲ့ဒီအိမ်မှာဗိုလ်ချုပ်မူကြီးမင်းအောင်လိုင်နေထိုင်တယ်လို့မြန်မာနောင်သတင်းဌာနကအတည်ပြုပြောဆိုထားပါတယ်။မင်းအောင်လိုင်နေထိုင်ရာရှံနဲ့မလန့်မကန့်မှာအခြားတခြားရှံတစ်ခုလည်းရှိနေပါတယ်။အဲ့ဒါကတော့အာနာသိန်းစစ်ကောင်းစီဒီအိုခရာဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းရဲ့နေအိမ်ပဲဖြစ်ပါတယ်။Google ရဲ့ကောင်းကင်တပ်ပုံများအရာစိုးဝင်းရဲ့အင်ရှန်ဝန်းမှာမင်းအောင်လိုင်ရဲ့အင်ရှန်ဝန်းထက်နှစ်ဆနီးပါးသေးငယ်နေပါတယ်။မင်းအောင်လိုင်နေထိုင်ရာနေအင်ရှန်ဝန်းကြီးရဲ့ဖွဲ့စည်းတိစောက်ပုံမှာထူးခြားတယ်လို့တာဝန်ထမ်းဆောင်နေတဲ့လုံခြုံရေးအရာရှိတူအာနာသိမ့်မှုကိုစန့်ကျင်တဲ့လှုပ်ရှားမှု CDM မှာပါဝင်နေသူဗိုလ်ကြီးတူနဲ့စစ်ထောက်လိုင်းရဲ့ဗိုလ်ကြီးအောင်တူတို့ကဆိုပါတယ်။အာနာသိမ့်စစ်ကောင်းဆောင်မင်းအောင်လိုင်က၎င်းရဲ့လုံခြုံရေးအတွက်အကောင့်တကအကောင်ဆုံးလွှတ်ဆောင်ထားတယ်လို့မက်ရှလာဂရေကအာနာဖီဆန်ရဲ့လှုပ်ရှားမှု CDM မှာပါဝင်ခဲ့သူဗိုလ်ကြီးဇင်ယောကပြောပါတယ်။အတွင်းထဲကအရှိန်ဤတော့ကျွန်တော်လည်းမသိဘူးတော်တော်လေးတော့လုံချုံကြီးကန့်တက်ထားတယ်ကျွန်တော်တော်မှအဲ့ဒီကိရောက်တယ်ဆိုတော့ကားကြုံနဲ့ပတ်သွားလို့ကျွန်တော်ရောက်တာလုံချုံကြီးကသူ့တို့အနီးကအဖွဲ့တွေပါအဲ့ဒီမှာတက်ခွဲတွေလည်းရှိတယ်မင်းအောင်လိုင်းအိမ်မှာတက်ခွဲတစ်ခုစိုးဝင်းအိမ်မှာတက်ခွဲတစ်ခုအဲ့ဒီလိုထားထားတယ်လို့၎င်းကပြောပါတယ်အာနာသိန်းစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်လူချင်းမရှိတဲ့အတွက်ကြောင့်မက်ရှလာအတွင်း CDM မှာပါဝင်ခဲ့သူဗိုလ်ကြီးဇင်ယောမှာ2016ခုနှစ်တုန်းကမင်းအောင်လိုင်းအိမ်ရဲ့ဝင်ပေါက်အထိရောက်ရှိခဲ့ခြင်းဖြစ်ပါတယ်မိသားစုလုံချုံကြီးကြောင့်၎င်းတာဝန်ထမ်းဆောင်ခဲ့တဲ့တိုင်ရင်အမီနဲ့တက်ရောက်ခဲ့တဲ့စစ်တပ်ကတို့အပတ်စဉ်ကိုတော့ CDM ဗိုလ်ကြီးဇင်ယောကထုတ်ဖော်ပြောဆိုခြင်းမရှိပါစစ်ကောင်းဆောင်များနေထိုင်ရာထိုးအိမ်များသို့သွားရလမ်းမှာဗုံးမှုအဆင့်ရှိတဲ့အရာရှိများကုတ်ခဲနေတဲ့စစ်စေးရိတ်ဂိတ်၃ခုကိုကျော်ဖြတ်ရကအဝင်အထွက်တလန်းသာရှိပြီးလုံချုံကြီးကင်မရာများစွာတပ်ဆင်ထားတယ်လို့ဆိုပါတယ်ဒါအပြင်တက်ရှုပ်နဲ့ဒုတက်ရှုပ်တို့နေထိုင်ရာအဲ့ဒီ area ကိုလက်နက်ကန်စစ်သား60ခန့်ရှိတဲ့တပ်ခွဲနှစ်ခုကလေ့ကျင့်သင်ကြားထားတဲ့စစ်ခွေးအုံများဖြင့်အမြဲတမ်းကင်းလဲလေ့ရှိတယ်လို့ဗိုလ်ကြီးဇင်ယောကပြောပါတယ်ဒါကျွန်တော်ကိုယ်တိုင်မြင်ခဲ့တာပါအတွင်းထဲမှာကအင်ကြီးအဖြူပစိုးအပြာနဲ့ဝိတာလိုပုံစံမျိုးနဲ့ပန်းမင်ရီလောင်းတဲ့သူကပန်းမင်ရီလောင်းတစ်ပင်ဆိုင်တဲ့သူတွေကတစ်ပင်ဆိုင်အဲ့လိုမျိုးတွေလုံနေကြတာလို့၎င်းကပြောပါတယ်စစ်တပ်အတွင်းမှာအဲ့ဒီအိမ်နှလုံးကိုအိမ်တော်1နဲ့အိမ်တော်2လို့ခေါ်ဆိုပြီးအစားအသောက်အသုံးဆောင်များကိုထောက်ပံ့တဲ့ပို့ဆောင်ရေးတပ်ကတပတ်တစ်ချိန်ပေးပို့တယ်လို့ CDM ဗိုလ်ကြီးဇင်ယောကဆိုပါတယ်သူတို့တက်ရှုပ်မိသားစုကိုယ်တိုင်အပြော့ဈေးဝယ်ထွက်တာကလွဲရင်ထောက်ပို့ပို့ဆောင်ညွှန်ကြားရေးမှူးရုံးကတည်တံ့ကားနဲ့စားဖို့တောက်ဖို့အတွက်အသားငါးဆန်စီအဲ့ဒီလိုတွေပို့တာလို့ဗိုလ်ကြီးဇင်ယောကပြောပါတယ်တက်ရှုပ်မင်းအောင်လိုင်းနေထိုင်ရာရှံဝင်းပတ်လည်မှာရှိတဲ့ကွန်ကရစ်လောင်းနေရံများကိုအစိမ်းအောင်ဆေးတုပ်ထားတာကိုကိုယ်တိုင်မြင်တွေ့ခဲ့ရပြီးတငယ်ချင်းရဲ့ပြောဆိုချက်အရအဲ့ဒီနေရံထဲမှာဒုံးပစ်လောင်ရှား RPG တန်ခံနိုင်တဲ့တံများများထည့်မြုပ်ထားတယ်လို့သိရကြောင်းဗိုလ်ကြီးဇင်ယောကပြောပါတယ်ဒါအပြင်အဲ့ဒီအင်ဂျီရဲ့မြေအောက်ထဲမှာတန်တယ်လို့ခေါ်တဲ့မြေောက်လိုင်ကောင်းများဖောက်ထားသေးတယ်လို့၎င်းကပြောတော့လေအထက်ပါကိစ္စကိုတော့မြမနောင်းကတိရှာအတိမပြုနိုင်သေးပါအဲ့ဒီအဆောင်နှလုံးမှာရန်ကုန်မန္တလေးလမ်းဟောင်းပေါ်မှာရှိတဲ့ပင်လောင်းလမ်းစုံမှာ9မိုင်ခွဲခန့်အကွာမှာရှိပါတယ်စစ်ဘုတ်ကြိုကြီးများယုံထိုင်ရာစစ်ရုံးချုပ် area အတွင်းစစ်ကောင်းဆောင်မင်းအောင်လိုင်ယုံတက်လေးရှိတဲ့နံပါတ်1ယုံအဆောင်နဲ့နေထိုင်ရာအိမ်မှာ9မိုင်ခန့်သာကွာဝေးပါတယ်မင်းအောင်လိုင်နေထိုင်ရာအိမ်ကနေ3မိုင်ကျော်အကွာစစ်ရုံးချုပ် area အတွင်းမှာရှိတဲ့ဘရင်တော်ရိတ်တာမှာတချုပ်ကိုယ်တိုင်ဦးစီးပြုလုပ်ခဲ့တဲ့2016ခုနှစ်အတွင်းကသတင်းစာရှင်းလင်းပွဲတစ်ခုကိုတက်ရောက်ဖူးတဲ့မြန်မာနောင်သတင်းတော်တူရဲ့အတွေ့အကြုံအရာ
စစ်ရုံးအတွင်မရောက်မီဖျက်ကျော်ရတဲ့စစ်စည်ရေးဂိတ်နှစ်ခုမှာလုံခြုံရေးတော်တော်လေးတင်းကျပ်တယ်လို့ဆိုပါတယ်။အဲ့ဒီစစ်စည်ရေးဂိတ်တွေမှာခန္ဓာကိုယ်မအစပါလာသမျှအိတ်နဲ့ပစ္စည်းတွေကိုဂိတ်ဆောင်စစ်သားများကတယောက်ချင်းစီအသေးစိတ်စစ်စစ်ပြီးမှသာဝင်ခွင့်ပြုပါတယ်။နေပြည်တော်မှာရှိတဲ့စစ်ရုံးကျုံးနဲ့မနီမဝေးမှာတခန့်တနားနေထိုင်နေတဲ့အာဏာသိမ်းစစ်ကောင်းဆောင်ကဥဒရတီရီမြို့နယ်ရာဇသင်္ကဟာအင်အားအတွင်းမှာနေရင်တလုံးရန်ကုန်မြို့အင်အားလက်မှရှိတဲ့ရှမ်းအမတ်14တို့ကိုပါပိုင်ဆိုင်ကြောင်းလူသိများပါတယ်။စစ်တပ်ကတို့ရှိရာမန္တလေးတိုင်းပြည်ဦးလွင်မြို့မှာလည်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပိုင်ဆိုင်တဲ့နေရည်များရှိတယ်လို့သိရတော့လေတိတိကျကျတော့အတိမပြုတ်နိုင်သေးပါ။တနင်္သာရီတိုင်းဒဝဲမြို့မှာပညာရေးဝန်ထမ်းမိဘနှစ်ပါးကနေမင်းမှုမြို့မှာမွေးဖွားခဲ့တဲ့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်မှာ1984ခုနှစ်ကစစ်တပ်ကတို့အပတ်စဉ်19ကိုတက်ရောက်ခဲ့ပြီးနောက်နှစ်90အကြာမှာတော့စီစဉ်ဥစ္စာကျွေးဝါးလွန်းတဲ့ဒီလိုအခြေအနေကိုရရှိလာခဲ့တာဖြစ်ပါတယ်။ပြည်သူလူထုကမဲပေးထားတဲ့ရွေးကောက်ပွဲရလဒ်ကိုညင်းပယ်က2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကအာဏာသိမ်းပြီးတဲ့နောက်မင်းအောင်လှိုင်သည်၎င်းရဲ့ကာကြွယ်ရာထူးတပ်တန်းကိုအကန့်အသတ်မဲ့အဖြစ်ပြင်ဆင်ခဲ့ပါရင်အာဏာသိမ်းတဲ့အကြောင်းရင်းများစွာတဲမှာ၎င်းရဲ့စီစဉ်အာဏာရမှုခြင်းကအဓိကအကြောင်းတရားလို့တပ်တွင်းသုံးသပ်မှုများလည်းရှိနေပါရင်ဥပမာအနေနဲ့ပြောရမယ်ဆိုရင်နိုင်ငံတော်ဝန်မိုင်းတဲတာဝါနဲ့12,000ခန့် site ထုတ်ခွင့်ရရှိထားတဲ့ပင်နကယ်အေရှာကုမ္ပဏီကိုဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့တမိဒေါခင်တီဝီတမွန်ကပိုင်ဆိုင်ထားတယ်လို့ Justice for Myanmar မှတ်တမ်းတရက်ကဆိုပါရင်အခုလိုယွန်းစရာကောင်းအောင်ကြီးကျယ်လာတဲ့ရှောင်းဝန်းတဲမှာမင်းအောင်လှိုင်ဟာကိုပိုင်မိုင်းတဲတာဝါနဲ့ထောင်ပြီးသုံးနေတယ်ဆိုတာကမြန်မာစစ်တပ်ဟာအတွင်းလိုက်ပြီးရှာစားနေတာ VN အစိုးရကလည်းဒီလိုအခြေအနေမျိုးတွေကိုအားပေးအားမြောက်ပြုနေတယ်ဆိုတာထပ်ပြီးပေါ်လွင်စေပါတယ်လို့ Justice for Myanmar ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကဆိုပါရင်မင်းအောင်လှိုင်ရဲ့ DNG နဲ့ကိုပိုင်ဆက်သွယ်ရေးတာဝန်ရင်းတွေဆိုတာပြည်သူပတ်စံတွေနဲ့တိစောက်ထားတာပါဒီပတ်စံတွေကိုပြည်သူတွေရဲ့အရှိကန်လိုအပ်ချက်တွေအတွက်သုံးခဲ့တင်ပါတယ်အခုလိုခိုးဝက်ပြီးသုံးထားတဲ့ပစ္စည်းတွေကိုမြန်မာပြည်သူလူထုကိုပြန်ပေးကိုပေးရပါမယ်လို့ပြောပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့တာအောင်ပြည့်စုံနဲ့တမိဖြစ်သူမတ်ခင်တီဝီတက်မွန်တို့ပိုင်ဆိုင်ထားတဲ့ကုမ္ပဏီတချို့ကိုလည်းမြန်မာနောက်သတင်းဌာနက2019ခုနှစ်တုန်းကတက်ရှုပ်ရဲ့တမိနဲ့ရွှေမတို့ထူထောင်တဲ့အနုပညာကုမ္ပဏီများအရှင်တို့အတွင်ထိတ်တန့်ရောက်လာဆိုတာနဲ့ပြည်သူဥယျာဉ်အတွင်တက်ရှုပ်သားလုပ်ငန်းခွင်ရရှိထားတဲ့လုပ်ငန်းများဆိုပြီးတော့ဆောင်းပါးများရေးသားခဲ့ပါသေးတယ်။၎င်းရဲ့မိသားစုမှဒီလိုမျိုးကြီးကြီးတက်ရှမ်းတာနေပါတော့လေ။မင်းအွန်လိုင်းကတော့တက်မိသားစုဝင်တွေနဲ့ပြည်သူတွေကိုအစားအသောက်အနေထိုင်ရှုံ့ရှုံကြရင်၎င်းရဲ့မိန်ကုံးများမှမကြခဏထည့်သွင်းပြောဆိုလို့ရှိပါရင်ဘကိုးတိုင်းအတွင်းမှာရှိတဲ့ကာကွယ်ရေးပစ္စည်းဆက်ရုံကပ္ပစာတစ်ခုမှာကိုနေကြတာဝန်ထမ်းဆောင်ခဲ့ပြီးအာဏာသိမ်းမှုကိုစန့်ကျင်ကစီဒီအမ်မှာပါဝင်နေတဲ့တပ်သားကောင်းထက်အောင်ကတက်ရှုပ်ရဲ့ရှိုးရှန်ရွှေတားရေးမိန်ကုံးကိုကိုယ်တိုင်နားထောင်ခဲ့ရသူတူဖြစ်ပါတယ်။ကပ္ပစာဆက်ရုံမှာအာဏာမသိမ်းမီသူတာဝန်ထမ်းဆောင်နေစဉ်ဆက်ရုံကိုရောက်ရှိလာတဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကကွန်းရလျှော့စားချက်ကကျုပ်ကိုပို့ပြီးဝယ်စားချက်ရန်စစ်သားများကိုဩဝါဒရွှေခဲ့သေးတယ်လို့တပ်သားကောင်းထက်အောင်ကပြန်လည်ပြောပြခဲ့ပါတယ်။ကွန်စားနေတဲ့စစ်သားတယောက်ဆိုရင်တရက်ကို200ကျပ်ဆိုရင်တစ်လကို6000ကျပ်ရပါတယ်။ကွန်မစားပဲရွှေတာပြီးမိသားစုအတွက်ကျုပ်ဝယ်စားကြဖို့အဲ့ဒီလိုပြောတာပါ။ကျွန်တော်လည်းအဲ့ဒီတခုံပဲနားထောင်လိုက်တယ်။ကျွန်တော်ဆက်နားမထောင်နေတော့ဘူးလို့၎င်းကပြောပါတယ်။တက်ရှုပ်စီးနေလာတဲ့ရခိုင်ရင်အတွင်းကတီးတန့်တက်ဆင်ထားတဲ့ဆိုဖာထိုင်ကုန်းကိုပင်လင်းတာမန်စစ်သားများတသက်နဲ့တကူကိုယ်တိုင်ကြည့်ရန်ပင်အခွင့်အရေးမရနိုင်သလိုစုပ်ပြက်ကမလုံမလဲဖြစ်နေတဲ့ဘားတိုင်မှာနေထိုင်နေရတဲ့၎င်းကဲ့သို့တသားအဆင့်များအိမ်မက်ရွေးပင်မရတဲ့အဆောင်ရောင်များကိုဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကရယူသုံးစွဲနေတယ်လို့တသားကောင်းထက်အောင်ကဆိုပါတယ်။သူနဲ့ကမိုးနဲ့မီလောက်ထိကို꽈တယ်လို့တသားကောင်းထက်အောင်ကမှတ်ချက်ပြုခဲ့ပါတယ်။မကြသေးမီကမိန်ကုံးတစ်ခုမှမင်းအောင်လှိုင်ကတိုင်းသူပြည်သားများစံနဲ့စီလျှော့စားကြရန်တိုက်တွန်းခဲ့ပြီးဒိမောင်များစွာကုန်ကြနိုင်တဲ့တိုင်းငံလက်လက်ရေးခီးစဉ်များမှာလည်းနိုင်ငံတော်စီမံကိန်းကြီးများကလည်းတက်အတွင်းမိသားစုများစောင့်ဝင်နေရေးအထိအလေအလွတ်မရှိစေရန်စော်ဩလေးရှိပါတယ်။အာဏာသိမ်းပြီးတဲ့နောက်မင်းအောင်လှိုင်အပါအဝင်စစ်ကောင်းဆောင်များကိုနိုင်ငံတကာကစီးပွားရေးပိတ်ဆို့မှုများပြုလုပ်ထားတဲ့အပြင်အမေရိကန်ပြည်ထောင်စုကမင်းအောင်လှိုင်ရဲ့တာသမီများဖြစ်ကြတဲ့အောင်ပြည်ဆောင်ခင်တီရီတက်မွန်နဲ့၎င်းတို့ပိုင်ဆိုင်ထားတဲ့ကုမ္ပဏီရှောက်ခုကိုတန်ခတ်အရေးယူခဲ့ပါတယ်။